MC ဘရင်တန်ကြီးရေတရားဆောင်အစီကွေးကဇန်နဝါရီလ22ရက်နေ့မှာကြာရောက်တဲ့သူရဲ့အသက်20ပြည့်နှစ်မွေးနေ့မှာရှူတင်အဖွဲ့သားများနဲ့အတူဖက်တဲကိတ်ခွဲပြီးမွေးနေ့ဝယ်ကျင်းပခဲ့ပါတယ်မွေးနေ့မတ္တရနေနဲ့ရှူတင်အဖွဲ့သားတွေကိုအမျိုးသားဝိပဆိုးများနဲ့ကာရဝပြုလူရန်ခဲ့တယ်လို့အခုလိုပဲပြောပါတယ် ဝင်းနေဖီလင်းကတော့ပျော်ပါတယ်။ဘာဖြစ်ဟိုဟာထိပ်စီးပြောင်းသွားပြီ။အဲ့တော့အရင်တိုင်းပဲပေါ့ဟိုငငယ်လေးကတည်းကအမြဲတမ်းဒီလိုပါပဲဒီလိုရှူတင်ရှိရရက်ဒီမှာဒီလိုမွေးနေ့ကြာရောက်တဲ့ခါကြီးဆိုလို့ရှိရင်တော့ရှူတင်မှာပဲပြီးသွားတာပေါ့။အခုဒီတစ်ခေါက်လည်းဒီလိုပဲရှူတင်မှာပဲပြီးသွားဖို့ရှိပါတယ်။ဟိုအပြင်မှာလည်းသွားပြီးတော့မမလုံနိုင်ဘူးလေရှူတင်မှာဆိုတော့ဒီမှာပဲက
ကိုချီရရဲ့လူပညာကိုချီရရဲ့အဖွဲ့သားရည်နဲ့ခုလိုမျိုးအတူတူအဲကိုရဲ့မွေးနေ့လေးကိုကြော်ပြရအတွက်အရန်ဝမ်းသာပါတယ်အရန်လည်းပျော်ပါတယ်ဟုတ်ရစီလိုက်မလားတက်စီလိုက်ကောင်းတယ်ဒီရစီတော့မြန်မာလေးရေစင်ဘောလုံးအားကစားသမားဟောင်းကျော်မင်းဦးကမြန်မာဘောလုံးပွဲတွေဆိုရင်အနီးရဝင်းမှနိုင်မယ်ဆိုတော့ပရိသတ်တီရဲ့အစွဲတွေရှိတယ်လို့အခုလိုပဲပြောပါရယ်အဲ့လိုအမှတ်တရတော့ရှိတယ်ကျွန်တော်ဆိုမြန်မာဆိုအနီးဝင်းမှနိုင်ပါတော့ဒီပရိသတ်တီပြောတာကိုကျွန်တော်လည်းပြန်ပြီးတော့ကြားတယ်အဲအဲ့လိုလည်းမဟုတ်ပါဘူးကျွန်တော်တို့အရင်ဟိုဟာကော့ဘလာအောင်ခဲ့တယ်ပေါ့နော် UAE နဲ့ကန်ဆိုရင် UAE ရဲ့အနီးဝင်းတယ်ကျွန်တော်ကအဖြူဝင်တယ်ပေါ့နော်အဲ့ပုံမှာကျွန်တော်တို့ UAE ကိုနိုင်သွားတယ်ကော့ဘလာဝင်သွားတယ်ပေါ့အဲ့လိုမျိုးအယူတွေတော့မရှိဘူးဒါပေမဲ့ကျွန်တော်ကတော့အယူတစ်ခုရှိတယ်ကျွန်တော်ဖက်နှက်ဝင်ဘယ်တော့မှကျွန်တော်အမဲမွေအမဲမကြိုက်ဘူးကျွန်တော်အဲ့လိုဟုတ်ဘာကြောင့်လဲဆိုတော့အမဲဝစ်လိုက်ရင်ကျွန်တော်ကဟိုကိုကစားရတာကိုအားမရသလိုပြီးတော့အတင်းအတွက်နည်းနည်းလေးဟိုထိခိုက်မယ်ဆိုရစိတ်ထဲမှာပေါ့နော်စွဲနေရပါတော့အဲ့ဒါကြောင့်ကျွန်တော်ကအမဲသိမ့်မွေဖြစ်ဘူးဟုတ်ဟိုကိုကတော့မြန်မာဆိုတော့အနီဝစ်ရှင်တယ်ဒါပေမဲ့ဟိုတခြားအတင်းကအချင်းဖြစ်နေတဲ့အချိန်ကျတော့သူတို့ကအနီဝစ်ရမယ်ဆိုရင်ကျွန်တော်ကတခြားအယောင်ဝစ်ပေးရပါတော့အဲကိုကတော့ကြိုက်တာကတော့အနီရောင်ပဲဝစ်ချင်တာပါမြန်မာသင်းကန်လည်းဆိုရင်ဟုတ်တည်တဲ့ချင်းကောင်းများစွာကိုဖန်နီးရေးသားခဲ့သူတီရီတီဆိုလာစယူခေါ်ကြောင်းနိုင်သူဟာဇန်နဝါရီလ19ရက်နေ့မနက်4နာရီ50မိနစ်မှာရန်ကုန်မြောက်ကလာပါစေယုံအုံနောက်နေအာယုံကျော်အရေးပေါ်ဌာနမှာစီကူတမှုခံယူရင်းကွယ်လွန်သွားခဲ့ပါတယ်အဆိုတော်လာစယူဟာမတော်တဆချော်လဲရကနေဥကောင်းတန်ရရခဲ့ပြီးစေကူတမှုခံယူနေရင်းကနေကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်။တေးရီတေးဆိုလာစယူအသက်52နှစ်ရဲ့နောက်ဆုံးခရီးကိုမိသားစုလှုပ်ဖော်ကိုင်မတ်များကကိုဗစ် -19 စီးကင်းချက်များနဲ့အညီဇန်နဝါရီလ22ရက်နေ့ကရန်ကုန်ရေဝေးသုတ်တံသို့လိုက်လံပို့ဆောင်ပေးခဲ့ကြပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့တေးရီတေးဆိုလာစယူအတွက်အနည်းပညာရှင်တွေရဲ့ဝမ်းနည်းစကားသံတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်။စိတ်မကောင်းဖြစ်ရပါတယ်ကိုတို့ညီကိုတို့လည်းနေခဲ့တာလေနော်ကိုတို့ဆိုတော့မဖြစ်ခင်ကကုလာကြီးအချင်းဆိုတာတွေဟိုကြည့်ပြီးအားကြခဲ့ရတယ်ဟိုကိုတို့ကရက်ွက်ထဲမှာတူတူရှိခဲ့တာပေါ့နော်အခုတော့သူတို့သွားပြီစိတ်မကောင်းဖြစ်ရတာပေါ့နော်အခုမဖြစ်သင့်ပဲဖြစ်တဲ့ပုံစံမျိုးလည်းဖြစ်နေတယ်လေကားပေါ်တိုးကြတော့ပါညာဆိုတာလေကုလာကြီးကသူကဂီတပေါ်မှာတကယ်တောင်းပေါ့နော်သူခြေတဲ့လူတယောက်ဟုတ်တယ်ဂီတပေါ်မှာတကယ်ကိုဟိုတမန်ဟိုဘုခံစားတာမျိုးမဟုတ်ဘူးသူကလေကျွန်တော်တို့ဂီတသမားအစ်စ်ပေါ့ကျွန်တော်တို့ရဲ့ရဲဘော်ကြီးကျွန်တော်တို့ရဲ့အကူကြီးအခုလိုမျိုးရုတ်တရက်ထွက်ခွာတော့စိတ်ထဲမှာဘာပြောမှမသိဘူးဖြစ်နေကျွန်တော်ကကျွန်တော်နိုင်ငံဂီတဆီအိုဘော်ကြီးဟုတ်ပြီဖြစ်မှာထုတ်ပေးလိုက်ပြီတင်သွားလို့ရတယ်သွားနိုင်ပြီဟုတ်ပြီသိလားပါသိကျွန်တော်နိုင်ငံဂီတဆီအိုဘော်ငယ်ငယ်နော်ဖေဖော်ဝါရီလ23ရက်နေ့ဗိုလ်ချုပ်မွေးနေ့မှာမွေးဖွားခဲ့တဲ့အတွက်ဝမ်းသာဂုဏ်ယူမိတယ်လို့ပြောလာတယ်အဆိုတော့မေဆွီငငယ်တော့ဒီဗိုလ်ချုပ်အောင်ဆန်းကလည်းအဲဖေဗရီ23မှာမွေးတယ်မဆွေကလည်းဒီဆွေကလည်း23မှာမွေးတဲ့အတွက်ကြောင့်မလို့အမေကိုမေးဘူးတယ်ဒါကလေးစကားပေါ့နော်ဒါဆိုလို့ရှိရင်သမီးနဲ့ဗိုလ်ချုပ်နဲ့အသက်တူတူပဲပေါ့လို့အဲ့လိုပြောမှုပြောမေးကြည့်ခဲ့ဘူးတယ်ဆရာလိုပဲပြောမှာပေါ့အဲ့အချိန်တော့ကိုကဟိုမွေးရတူတာကိုပဲသတိထားမိတာဟုတ်ဟိုသူဘယ်နှစ်မွေးလဲကိုဘယ်နှစ်မွေးလဲဆိုတဲ့ဥစ္စာကိုကလေးအတွေးနေနဲ့ဒါကိုစင်ခေါင်းနဲ့မထည့်မိဘူးပေါ့နော်အဲ့တော့တကယ်လေဂုံယူပါတယ်။ဘာကြောင့်လဲဆိုတော့တချို့ကတော့73ခန်းကိုကြိုက်ချင်မှကြိုက်မှာ
Bajang leso, the chusato, Tavaroli, America, Nangan Jaga solution, the chu, who do a chatty solution, Saton no, lift him a solution, Saton, any other room, think with Haja, through Jablu. The Elum Yoshiza, I met his real Satonian in Wulu around the Dissim Jablu. But you are Friday the 13th solution like Jabbe. Elloli or Elum Euro, Dissima Yumshi, Nadkua. We do answer the Palauti Nangango. No, Job, you get a Ludia Pitale. Imitan Gong, you go on a Ludia Pitale Jamlo. Two name when you are our ladies a young go by. Go by Tolu Yigani Yagutare Yoshima. Sonne, do deal some tare loop your larry, the Piminda, Puchi. Two name, do it annoy you, but to know you shin Tolu Yi. To know go by Yoshi, man, I Yoshin Tolu Yandi. But I'm also Yide Yoshin Saka, two ya baloo. I don't know. Nabi Yide. Kulume, Genoe, 2 year. Kul Melody. Kumose, Kokudu, through the Machijaro, not Kumos, and a Yede cargo. Tobogujavi, Kunilo Jomshi, Jomadim Jidida. Rajanoku Kubimon, no mess my noble. Kune Mane Jobido, Kuni Dombido, through ye, the smiling deems Yoshing Anibono, only Yoshing Anib, Piabu. But I'm not doing it as a gas and million in a pure wood at the next same being pure video. Timbu choose any. I go near money to my pure. Gita the dancer on the Nibine, Winnie Matiana Kubambi, Ferroila Sangayani Ma, Winnie Pubby Webulo Melo, Sura Rubagawinga, Kulu Web Yawari. ကျွန်တော်ကဒီခုလာမဲ့ဖေဗရူလာဆန်ငါးရက်နေ့ကျရင်မားရဲ့ဒီကတက်တန်းစက္ကနံနှစ်ပြည့်လည်းဖြစ်တယ်နောက်တစ်ပတ်ဆက်ဆိုင်မဲ့မွေးနေ့လည်းဖြစ်တယ်ပေါ့နော်အဲ့အဲ့အတွက်ကြောင့်မလို့ဟိုတကယ်ပြောရင်ဒီနှစ်ကမှာကဲနေပြီဆိုတော့ကျန်ခွေနဲ့မားရင်းတော့ထွက်ခဲ့နှစ်ခေါင်းလေး ဒီနှစ်ကမှာကဲနေပြီဆိုတော့ကျန်ခွေနဲ့မားရင်းတော့ထွက်ခဲ့နှစ်ခေါင်းလေးဖေဗရူလာကုန်လမှာမှာထွက်ခဲ့တာဆိုတော့ဟာကျတော့ဖေဗရူလာထဲမှာပဲမာဒီကတက်တန်းတကယ်တမ်းပြောရင်စက္ကနံနှစ်ပြည့်တယ်နောက်ဖေဗရူလာ15ရက်နေ့ကလည်းမားရဲ့မွေးနေ့ဖြစ်တယ်ဆိုတော့သွားပြီးတော့တိုက်ဆိုင်မယ်ပေါ့နော်ကိုဖိကာလာအင်းဟဆန်တာမှာဖော်လန်တီးယားဖြစ်ကူညီဆောင်ရွက်ခဲ့တဲ့ကကျုံတွေးခဲ
อ่ะตาจี้ตัวจ่อแผ่นนี่รู้ไม่อยากตะเกจုံตุ้ยอ่ะกูออกกูไปคาซีบีคันอ่ะล่ะโหโหบรู้ความเลยกูขี้กูกูเสร็จตัวล่ะเปียแต่ย้อนสินนี่โหบัวอยู่เปียครับรู้อัตแต่ชินตรงมาอธิบดีเปียวชินนี่แกบ่ถูกเว้ยหลูอัตเลยสวยอย่าโหอ้ายไม่อ่ะอัตแต่ชินนี่ตรงมาอธิบดีเปียวชินนี่ถ่ายแกบ่นี่ถ่ายตะผู้บ่เนาะอ๋อถ้าริวรอดอีกบ่เนาะจนถ่ายไล่ลงไปสิมาดีอ่ะริวอ้ายไม่เห็นแกอ่ะบาเลย ပရိသတ်တွေရဲ့ live stream စကားပြောရင်လေလေကအရင်တချင်းကိုဆုပ်ပြလာတယ်တရားဆောင်ခိုက်သိင်းခြင်းနဲ့သမီးစံထိတ်ထားဦးရဲ့ဗီဒီယိုကိုလည်းတင်ဆက်ပေးလိုက်ပါတယ်ပရိသတ်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ။